အားလုံးပဲမင်္ဂလာပါအဆွေတော် channel ကနေပြန်လဲကြိုဆိုပါရစေဒီတော့မှာတော့အချစ်ကြီးရဲ့အမျက်ကြီးတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးတော့ပါမယ်ဒီဇလန်းလေးကတကယ်ဖြစ်ခဲ့တဲ့ဖျက်မှန်ဇလန်းလေးလည်းဖြစ်ပါတယ်အချစ်ကြီးလို့အမျက်ကြီးခဲ့တဲ့သူကတော့စူလတုပ္ပတာပါပဲချစ်တော်စူလတုပ္ပတာရေချိုးခန်းနဲ့ရေချိုးရတာညင်းငွေလာလို့မျက်ရည်အေးအေးလေးဆင်းချိုးချိုးနေမိတယ်ဒီလိုနဲ့တည့်ရက်ရေချိုးစင်းအလားလမ်းတနေရာအရောက်ပေါင်နှချောင်းကြားမှာစစ်ခနဲနှာမောင်းနဲ့တေချာဆန်းတော့မှရုပ်ဥမှာမျှတလန်းနေ။မျှလာရလမ်းဆန်းစစ်တော့မြေရောက်ကဘယ်တပေါက်မှသာလက်ကမြင်းတာလဲပေါ့။မြေကျောကိုခွာနဲ့အရှက်လခွက်ဆိုးလိုက်တဲ့ရုပ်နဲ့တမလို့အလုံးမှာငလဲကောင်မုတ်ဆိုးကကြိုတင်ကြံစီလာတဲ့တင်ငန်းတစဖြန်းဆိုဒူးပေါ်လွှာကနေချလိုက်တယ်။ငှဲလေတက်လာတဲ့မျက်ရည်တုတ်ကြာငားကင်တင်ငန်းဆုပ်ကိုအတာဖဲလူလေတော်နှုတ်ကိုဆွဲထုတ်လိုက်တယ်။ငါတေချာမှတ်မိတာပေါ့ဒီကြာငားကင်တင်ငန်းကြောင့်ဆွတ်ရှက်ပြန်ပြန်ကွဲခဲ့တာလူဘွားကတခါဒုံလဘရဟန်းပြူတုံးကတင်ငန်းတက်ကလေးဟာဆိုပြီးတင်ငန်းပပကိုတလွှလွှအလုတ်ကောင်းလိုက်တာမာတုကမာလေးကဂွေးတူလေးဆိုပြီးထားရခဲ့တယ်လေကျုပ်ကျုပ်ကျုပ်ထားပါဇလန်းပြန်ဆက်မယ်အမောင်မို့ဆိုးအဘေတဘောဆိုးနဲ့ကြောက်ရွံ့ကိုအစိတ်လူများနဲ့ထူရတဲ့တုံးမှန်ပါစင်မင်းထားရင်လဲနေတော်ကဲ့ရင်လဲပြေးရပါမယ်ဖေဟာကျွန်တော်မျိုးတို့ဘီရင်ဖုန်ချောင်တခင်ကသူမရတုပတ်တာနှောင်းဝေရန်ပူစားတယ်ဆိုပြီးစင်မင်းကိုတီးအဆွဲလှီးရလွတ်လိုက်ကြောင်းပါဘာတုပတ်တာဟုတ်စမှန်ပါပရိုပစ်ပြပါမယ်ဖေဟာမုတ်ဆိုးကြောပေါ်ဦးထဲကတက်ပလက်ကိုဖွင့်အပြကြောက်တတိရလိုက်ပါပြီစပင်မရှိတဲ့စင်မကိုမှဖြင်ရပြီးအင်ဂျင်ပန်းပန်ဖို့ခူးပေးခဲ့တာခါချင်းအကြိုက်ခံရတုန်းကအကြည့်ဘဝဆက်ဆက်မှတ်မိနေတာပေါ့ဒင်းကလူဘဝရောက်နေတာတောင်ကိတ်တုံးဟွန်းဟွန်းဟွန်းမြားစိတ်ကချက်ချင်းတက်လာတာနေစမ်းမအောင်တုံးတို့ဖွေရဲ့ဒင်းကအကောင်ငယ်ငယ်စင်ဆွေကသူ့ရက်လောက်နှဒောင်းလို့ဖို့မှုတ်လောက်ဘူးနော်ဆိုမှမက်ဆန်ဂျာဖွင့်ပြတယ်ဥယေစင်စွဲမပါပြန်မလာနဲ့တော့ဘဲကြီးကလျှော့မှာတဲ့။စမီးက export လုပ်ဖို့ဝယ်လက်ကိုတောင်ချိန်လိုက်ပေါ့တဲ့။မိုက်လိုက်တဲ့သမီးပါ။စင်မင်းအစင်မပြေရင်တော့တွေ့ရအဆွေနဲ့ဂျင်းထက်လိုက်ပါမယ်တဲ့။တောတော့ရေငါကတော်ကြီးတော့မှာပါ။ငါအဆွေလာဖြတ်ပါတော့ပြောမိတာနဲ့မေဘေးလူမိုက်ကတောင်းကြိုက်ပစောင်းနဲ့မဲ့ရင်ချိုင်းနာတန်ဖြတ်လွှတ်နဲ့ပြင်းတာ။အရာတော်မယွင်းဘူးကျုပ်မှာတော့သွေးချင်းချင်းနဲ့ငိုမရေးနားရဟသွားဘင်္ဂလိုဘေးနာကဂိုဒေါင်ထဲမှာချိန်စောရှိတယ်သွားယူအဲပိုင်းရေတံဘူးထဲမှာဓာတ်စီတူးတီနဲ့ရောပြီးသားကွယ်တဝက်ပဲထဲစီစေးတက်နေတယ်ဆိုမှအဆွဲအမြန်ပြက်အကြရဟုကမျှားစိမ့်နဲ့အသက်ထွက်ခိုးကောင်တွေပြော့ပြော့နေတဲ့ရွေသုံးရံချဲကြာရိတ်လဲမှာရေကမောကမျက်နှာငွေလရှင်ပြပြနဲ့ခင်နမဝမ်းမြောက်ပါတော့ပါညာအလကချင်းဟိုကောင်မင်းပြန်ရင်မင်းချသွားမိသားကတွေဈေးကြီးလွန်းလို့ဆိုတာတောင်ချိန်စောတန်နဲ့သူမကြလိုက်ဘူးတမိုင်းဆရာတွေကန့်ကွက်ဤတွင်တခန့်ရဲ့ဟုတ်ကဲ့အချစ်နဲ့ပတ်သက်တဲ့အချစ်အကြောင်းညာအချစ်မှုရေးရာလေးတွေကိုအမြဲတင်ဆက်ပေးတဲ့အဆွေတော် channel ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြန်လည်မျှဝေခြင်းသာဖြစ်တဲ့အတွက်မူရင်းရေးသားသူကို credit ပေးပါတယ်ခင်ဗျာ